အရန်တော်တဲ့ကလေးဟို dialogue တောင်မှသူကဟိုလိုအရန်ကျွန်တော်တို့ဒီမှုတွင်းကြအောင်မလို့ကျွန်တော်1စင်း1ကတ်တည်းကြီးပဲရိုက်ခဲ့တာမီတိုလေးနဲ့ဆိုရင်သူကြည့်ရတယ်ကျွန်တော်ဟိုမအူဝဲကိုပြန်မြင်နေရတယ်လို့လေအဲ့လိုမျိုးအမနဲ့လည်းရိုက်ခဲ့ရဦးလေဆိုလေအမနဲ့လေအဲ့လိုအတူတူတွဲရိုက်နေရတဲ့ပုံစံမျိုးလေအဲ့လိုလေမြင်ရတော့အဲ့လို item တွေမျက်နှာပေးတွေအားစတူးနေတာပေါ့နော်ဒါအမရဲ့စိတ်ခံစားမှုလေးပေါ့ဒါသူတို့ခဏနာထားတဲ့လူပညာလုပ်လေအနေနဲ့ဆိုတော့လေဒါအေးချမ်းချမ်းလေးနေပါစေပေါ့အမအဲ့လိုအဲ့လိုလေးပဲမြင်ပါတယ်ဟိုပြန်လောက်တဲ့ဆိုရင်တော့လည်းပို့ပြီးတော့ဝမ်းသာတာပေါ့ဖေဖေကဂရိဘေဘီနည်းနေအဲ့မှာလည်းလုံးဝပတ်သက်တော့ပါဘူးတဲ့။နေစစ်သွား။ဒီကွာ။ငါသမီးရှိမှာပေါ့။ဖေဖေ။မေဖေ။ကိုကျော်ဦးတို့လမ်းခေါ်တယ်အောင်တီလေးကနေပြီးတော့ဒီကာရက်တာလေးရိုက်ဖို့အတွက်ကြိုးပြီးတော့ချိန်တာပေါ့ဒါလေးတလို့လေးဆိုတော့ဟောမင်းသမီးကတွဲရမှမင်းသမီးကလည်းအဲကို့တငယ်ချင်းလည်းဖြစ်တယ်ဖြစ်တဲ့ခါကျတော့လည်းအဆင်ပြေတယ်ပေါ့အထူးသဖြင့်တော့မေဒိုးလေးပေါ့နော်ကျွန်တော်ဒါဒီကလေးလေးဆိုတော့ဟိုတည်းကအမရှူတင်လိုက်လာတယ်ပါဆိုကို့မျက်စိရောက်တင်ကြည်လာဒီကလေးလေးသူ့ရဲ့အဖေနေရတယ်ပေါ့နော်တဲ့သူပထမဆုံးကားလည်းဖြစ်တယ်လို့ပြောတယ်ပေါ့ကျွန်တော်ကလည်းသူ့ရဲ့မိဘနေရတယ်ပြီးတော့တို့အတူတူတွဲပြီးတော့ပြုတ်ဆောင်အောင်မယ်ဆိုတော့လည်းအဲလက်ခံပြစ်တော့တာပေါ့ဟုတ်တယ်အရန်တော်တဲ့ကလေးဘာဖြစ်လို့လဲဟို dialogue တောင်မှသူကဟိုလိုအရင်ကျွန်တော်တို့ဒီမှုတွင်းကြအောင်မလို့ကျွန်တော်ဝမ်းစင်ဝမ်းကတ်တည်းကြီးပဲရိုက်ခဲ့တာမေတိုးလေးနဲ့ဆိုလေမမတ်ရဆိုလေအာနှစ်ခါသုံးခါပြန်ရိုက်ရဆိုကိုမားလို့ကျွန်တော်ကစတိုင်းဟိုဘာလို့စကားလေးနည်းနည်းလောတယ်အဲအဲ့လိုကိုမားလို့ဒါပြန်ရိုက်ခဲ့ရတာအရင်တော်တယ်ဘာဆိုတော့လေမှတ်ညံလဲကောင်းတယ်ပြီးတော့ဟိုမှုဝင်တာလဲဟိုဟိုဝင်စားမှာမြန်တယ်ပေါ့နော်သူကြည့်ရတယ်ကျွန်တော်ဟိုမအူဝဲကိုပြန်မြင်နေရတယ်လို့လို့အဲ့လိုမျိုးအမနဲ့လည်းရိုက်ခဲ့ရဦးလေဆိုလေအမနဲ့လေအဲ့လိုအတူတူတွဲရိုက်နေရတဲ့ပုံစံမျိုးလေအဲ့လိုလေမြင်ရတော့အဲ့လို item တွေမျက်နှာပေးတွေအားစတူးနေတာပေါ့နော်ဟုတ်ကဲ့ဒါအဖေနဲ့သမီးကတော့ဘယ်လိုအဖေနဲ့အမီနိုင်ပြီးတော့ပတ်သက်ဆောင်ရအောင်ဖြစ်နေဆွေးနွေးပြီးအဲ့မဟုတ်တချို့စီးနေတွေကြတော့ dialogue အဖေအယူလေးတွေကြတော့သူအတင်အချလေးပေါ့ tempo banana လေးလောက်မှသမီးဆုံးသွားမယ်ပေါ့နော်ကိုကြီးတလူလေးဆိုတော့အဲကိုနဲ့ကြတော့အဖေအယူလေးလည်းမျှတယ်ပြီးတော့တော်လဲတော်ပါတယ်ဆိုတာဟုတ်အဲ့လိုပေါ့ဝိစားဝိတာလေးတွေကစအလွန်လေးမဟုတ်သူနစ်ထရယ်တိုင်းလေးပဲလေအဲ့ဆိုမိတ်ကပ်ဆိုလဲသူတိတ်ပြင်စင်ကြီးတယ်မဟုတ်ဘူးလက်ရှိကျွန်တော်တို့ဒါအပြင်မှာကျွန်တော်တို့ဒါအိမ်နေရင်ပုံစံလေးတွေအဲ့လိုလေးပေါ့ဂယုဆိုင်တာလေးအဆဆိုင်ရာစင်းနိုင်အဲ့သူ့ fancy လေးငကတ်တွေကစသူ့ကိုနည်းနည်းလေးဟိုဟာလေးတောက်နေရလို့နည်းနည်းပြိတ်သက်နည်းနည်းဂယုဆိုင်မျိုးလေအဲ့လိုပုံစံမျိုးလေးတွေပေါ့ထိမ့်ပြီးတော့ဝတ်သွားတာလေးပေါ့နော်အဲ့ပြီးတော့စင်းရိုက်တဲ့စင်းပေါ်မှာအဲ့လိုဝိစားအယောင်လေးတွေချိန်တာလေးသဘောကျအောင်နော်အဲ့လိုမျိုးဟိုအပူအေးအရာပေါ့အဲ့လိုလေးဒီအရွယ်လေးနဲ့ခွဲခြားတတ်တာလေးကိုတကယ်လေးစားတယ်ပေါ့ဆိုတော့တချို့ဆိုရှိလိမ့်မယ်လေဟိုရိုက်ရတယ်ဘယ်ကိုကတခါတလေဟိုအိယာနေဝင်အောင်မျက်တောင်တူကြီးကမတက်ရက်ကြီးဟိုဓာရက်မဖြစ်နိုင်ဘူးလေဟုတ်တယ်ဟုတ်ဟိုအိယာဝင်တာအစမိကကြီးနဲ့ဆိုတော့ဓာရက်ပရိသတ်ကိုလက်ရှိဒီအပြင်မှာနဲ့တဘာဝလည်းဟိုစန့်ကျင်ဘက်ကြီးဖြစ်နေတော့ဟိုလှတာတော့လှကျင်ကြတာပေါ့ဒါပေမဲ့လည်းဟိုcharacter ပုံမူတည်ပြီးတော့အဲ့လိုမျိုးစီးနိုင်ရမယ်အဲ့လိုမျိုးပေါ့အခုကကြတော့အဲ့လိုတွေမဟုတ်အခုကြတော့ဘာလို့ဆိုတော့အဲပြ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 ကြီးတွေဝင်มาနှကတ်ဆိုလဲအကြီးကြီးဝင်มาနှကန်းကြီးတွေရဲတောင်ဆိုးมาလဲမဟုတ်လားကိုကအိမ်မာနေတော့အိမ်ပေါ်နေရာကနေပြုတ်ဆောင်လဲနှကန်းကြီးရဲဆိုးနေလို့လဲအဆင်ပြေမျက်တောင်တုတ်တက်နေအဲ့လိုမျိုးပေါ့အဲ့လိုဝစ်စားလေးတွေချိမ့်ချက်လေးတွေလောက်တာတော့တော်တာပေါ့အဲ့လိုမျိုးတခြားအဲဟိုဟာထက်ကိုပို့ပြီးတော့အဲ့လိုဂယုဆိုင်တယ်ပေါ့နော်ဇက်ပေါ့အဲ့လိုမျိုးဘာလဲဘယ်နဲ့လဲတွေ့ပြီးတော့ဆောင်လို့ပြောတဲ့ခါကြတာလေလူလေးခွာထားတယ်ပုံစံလေးတွေအမူအရာလေးဟုတ်တယ်ပုံစံလေးတွေအမူအရာလေးတွေစကားပြောတာလေးဆိုအမကကြတော့ကျွန်တော်တို့ရဲ့စီနီယာလည်းဖြစ်တယ်ဆိုအမနဲ့ဆိုရင်အမအမြဲတမ်းဟိုကျွန်တော်တို့စကားပြောအရင်လောတာလောရင်အမအမြဲတမ်းဖြည်းဖြည်းချင်းလေးပြောခိုင်းတယ်ဖြည်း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 ပြောစကလုံးအရသာခံပြီးတော့ပြောအမြဲတမ်းအဲ့လိုမျိုးဆုံးမပေးတယ်ဟိုတင်ပေးတယ်ပေါ့နော်အဲကိုတီလေးကလိုပဲအမြဲတမ်းကျွန်တော်တို့စင်ပေါ်မှာရိုက်တဲ့ဆိုအမြဲတမ်းတင်ပေးတယ်အဲဒီ item လေ flow လေးမှန်ဖို့အဲဒီ dialogue ပေါ်မှာဟိုဝင်စားပြီးတော့ပြောနိုင်ဖို့မျက်လုံးကိုအဲဘယ်လိုထားရမလဲအဲ့လိုလေအမြဲတမ်းတင်ပေးတယ်ပေါ့နော်ကိုတီဆိုလည်းအဲ့လိုအမဆိုလည်းစုံတိုင်းအမြဲတမ်းတင်ပေးတယ်သူနဲ့အမနဲ့ရိုက်တယ်ဆိုရင်ကို character လိုမျိုးကြောက်တဲ့လန်တဲ့စိတ်တော့မရှိဘူးအမြဲတမ်းသူအားလို့ဟိုပေါ်ပေါ်ရွရွကို့မောင်လေးတွေတယောက်လို့အမြဲတမ်းလို့ဟိုသူ့ကိုတုံတင်ပြီးတော့အမြဲတမ်းဟိုပါတွေ့တိုင်းလို့ပြောပြီးတုတ်ဆောင်ရတယ်ဆိုတော့လေပို့ပြီးတော့အဆင်ပြေတယ်အမနဲ့လေဟုတ်တယ်ဘုရားဆိုတော့တိတ်ပြီးတော့ဒီကနေ့ကတော့တိတ်မလုပ်ကြဘူးလေနှစ်မျိုးပြီးတဲ့စိတ်ခံစားချက်ကိုဖြစ်ပြရအောင်အစိတ်ပေါ့
ဒါအမရဲ့စိတ်ခံစားမှုတွေပေါ့ဒါသူတို့ခဏနာထားတယ်လူပညာလုပ်တွေအနေနဲ့ဆိုတော့လေဒါအေးချမ်းချမ်းလေးနေပါစေပေါ့အမအဲ့လိုအဲ့လိုလေးပဲနေပါလေဟိုပြန်လဲလုတ်တယ်ဆိုရင်တော့လဲပို့ပြီးတော့ဝမ်းသာတာပေါ့ဒါမဲ့လဲအနားယူနေတယ်လို့ပဲကျွန်တော်မြင်ပါတယ်ဟုတ်ဒါမေတော့ခံရရအောင်လားလူတွေအဲ့မှာကြိုးစားလာတော်တယ်လေဘာဆိုတော့ဟိုဇက်ယုတ်တိုင်းကိုဟိုလိုဝင်စားနိုင်တဲ့မြင်ပေမျိုးလေဆိုတော့လေအဲတကယ်ထိတ်တန်းရောက်တဲ့မင်းသမီးတစ်လက်တော့ဖြစ်လာနိုင်ပါဖြစ်လဲဖြစ်လာမှာပါဆိုတော့တော်လဲတော်တယ်လေဟိုပညာရေးချင်းအဲဒီဇက်ပေါ်ဝင်စားမှုဟိုညံလဲကောင်းတယ်ခိုင်လို့ရဖတ်တဲ့ခါမှလည်းဆိုတော့အဲတကယ်ထိတ်တန်းမင်းသမီးတစ်လက်တော့ဖြစ်လာမှာပါအမှတ်တရပြန်ဆုံးဆုံးပြောပါဆိုပေအဲ့လိုတော့တတိယအမတ်တရဆုံးဆိုလို့ရှိရင်ဟိုအိမ်ကနေကျွန်တော်စိတ်ဆိုးပြီးတော့စင်းတဲ့အချိန်ပေါ့လုံးဆုံးဒေါသရတအားထွက်သွားတဲ့အချိန်မှာအဲဒီကားကနေပြီးတော့စင်းနေတဲ့အချိန်မှာဒေါသကစိတ်ကမူတအားဝင်ပြီးတော့လူပါထုတ်နဲ့ပြုတ်ကျသွားတာအမတ်တရပဲပြီးတော့ကိုသမီးနဲ့ပြန်တွေ့တော့မျက်နှာချက်ချင်းအေးလိုက်ရတာမျိုးအဲ့တော့ဟိုမှာတော့မိန်းမနဲ့အခန်းထဲမှာတကြပြတ်ကြပေါ့အဲ့လိုမျိုးရန်နေဖြစ်လာပြီးတော့တကယ်ဒီဘက်ချိန်ကျတဲ့အခါမှာသမီးနဲ့တွေ့တဲ့ idea ပုံစံတစ်မျိုးပြန်ပြောင်းရတာအဲ့လိုမျိုးတွေပေါ့အဲစင်းတိုင်းလိုလိုအဲ့ပုံစံတွေကအများနေရောနည်းနည်း icon chain ကမြန်တယ်ပေါ့နော်အဲ့လိုအဲ့လို character ပေါ့ဟုတ်ဟောပီတိဖြစ်ပါတယ်ဘာဆိုတော့ဒါမဟာနဲ့ပထမဦးဆုံးလက်တွဲတဲ့ဇာတ်ကားမှာပဲဒါ writer ဆိုလဲအမမင်းမင်းပုံနဲ့ဒါပထမဦးဆုံးဇလန်တွဲပေါ့နော်အဲ့တော့ပရိသတ်အားပေးမှုအဲဟိုနည်းနည်းလေးများတဲ့အတွက်လည်းကျေးဇူးလည်းတင်တာပေါ့ဟုတ်အတွေ့ဘူးတာတော့မရှိဘူးကျွန်တော်အဖေနဲ့ကျွန်တော်နဲ့နှစ်ယောက်ပဲဖြတ်သန်းနေတဲ့ဘဝမှာအဲတွေးကြည့်လိုက်တယ်အဆင်မပြေနိုင်အဲ့တော့အဖေနဲ့အဆင်ပြေမဲ့သူကမရှိတော့ဘူးအဲအဲ့လိုကြီးလည်းမဟုတ်ဘူးကိုအေးချမ်းချမ်းလေးနေကျင်တာလည်းပါတယ်ပေါ့အရင်လည်းကြီးစားလိုက်ထားခဲ့ဘူးဒါပဲဒါပေမဲ့လည်းအချိန်တန်တော့လည်းဒီတယောက်တည်းပြန်ဖြစ်သွားတာပါပဲအဲ့တော့ကိုမိဘနဲ့ကိုနေတာကိုအေးချမ်းတဲ့လိုပဲမြင်တာပြောပဲပြင်ရရကိုမကောင်းတာလည်းပါပါတယ်သူ့တော့ကျွန်တော်အပြစ်မတင်ပါဘူးကိုမကောင်းတာလည်းပါတယ်အဲ့ဒါလေးပေါ့အဲနည်းနည်းအဆင်မပြေတာလေးပေါ့အဲ့ဒါမျိုးလေးပေါ့တိုက်ဆိုင်မှုမရှိတာလေးညှိနှိုင်းလို့မရတဲ့အရာလေးပေါ့အဲ့အဲ့လိုမျိုးအဲတချို့တန်ရုံးစင်တွေကအဲ့လောက်ကြီးမလွယ်ဘူးလေဖြတ်ကြတာအဲ့လိုမျိုးနောက်ပိုင်းကျတော့လည်းကိုလည်းဟိုတခါလေးလည်းပြန်တွေးတာပေါ့အဲသူပြန်လာမလားလို့တွေးပေမဲ့လည်းအဆင်မပြေနိုင်တဲ့အရာလေးရှိတယ်စင်ပြေတော့လေတယောက်တည်းပဲနေလိုက်တာပေါ့တယောက်ဆိုအဲ့တယောက်ဆိုတော်တော်ကြာကြာအဲ့လိုကြီးအဲ့လိုဟိုဘယ်ချိန်ထမင်းစားရလဲဘယ်ချိန်အိတ်တယ်ဘယ်သွားတယ်ပါလို့တယ်အဲ့လိုရပိုရေးတယ်အများနဲ့ကိုယ့်ရဲ့အဲကောင်းမွေဆိုးမွေပေါ့အဲကိုပြစ်အဲကိုဒီနေတာထိုင်တာအဆသွားတာလာတာရဲ့ဘယ်နေအလုပ်ရှားမှုကစားအကုန်လုံးအသိပေးပြီးတော့အဲ့လိုမျိုးနေခဲ့ကြတာမျိုးနောက်ပိုင်းကျတော့လေမဖြစ်နိုင်တဲ့အခါကျတော့လေကိုပဲနောက်ဆုတ်ပေးလိုက်တာပေါ့အဲ့လိုပါပဲအဖေကတော့နေမှာပေါ့ကျွန်တော်ကလောလောဆယ်ဒီမှာအလုပ်လုပ်တယ်အဲအဖေဆေးဖို့သုံးဖို့သွားဖို့လာဖို့ဒီကနေ့တော့ဖြည့်ဆည်းပေးရတာအရင်တော့ရန်ကုန်မှာနေဖို့တော့အစီအစဉ်လိုက်သေးတယ်ဒါပေမဲ့ရန်ကုန်ကျတော့မနေနိုင်ဆိုတော့လေရွာမှာကြံခဲ့တဲ့ဒီကလေးတွေကြတော့လေသူတယောက်တည်းထားပြီးတော့လေမလာနိုင်ကလေးဆိုတော့ကျွန်တော်အိမ်မှာမွေးထားတဲ့ဒီကျွမ်းသာသတိဆန်တွေပေါ့ကျွန်တော်ကလေးလိုပဲခေါ်ကြတော့တောင်းနေလူလည်းနားနေတာအဲ့တော့အဲ့ကလေးတွေကိုထားပြီးတော့မလာနိုင်ဘူးလေအဲ့လိုမျိုးဒီကလေးတွေကြတော့ကိုတကယ်မရှိရင်အဆင်မပြေဘူးအဲ့အဲ့လိုမျိုးတွေပေါ့အဲ့တော့ကို့မွေးရမျိုးစွန့်ခွာဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဟောတွေးတော့တွေးကြည့်လိုက်တယ်ညှိကြည့်တယ်အဖေနဲ့တော့အဆင်မပြေနိုင်ဘူးပေါ့ဘာဒီအဆင်မပြေနိုင်တဲ့ခါကြတော့လဲကျွန်တော်တယောက်ပဲနေပေါ့အဲဒီကနေပြီးတော့ထောက်ပံ့ပေးအဲ तू လည်းအဲ့လိုပေါ့तू လည်းအဆင်ပြေတဲ့ခါကျွန်တော်လှမ်းပို့ပေးပေါ့အဲ့လိုမျိုးလေပေါ့မပြန်ပြေဘူးကျွန်တော်ပေးမလားမပြန်ပြို့ဆိုတာဟိုအချိန်ကြီးအကြောင်းရဲ့အကြောင်းပေါ့မိဘဆိုတော့လေစိတ်ပူတာပေါ့အဲအဲ့လိုကြောင့်ပေါ့မပြန်ပြစ်တာဆိုကျွန်တော်3နှစ်ကျော်4နှစ်လောက်ရှိပြီဟိုတစ်နှစ်တစ်ခေါက်နှစ်ခေါက်တော့ပုံမှန်တော့ပြန်ပြစ်တော့ကျွန်တော်အဲဟိုပေါ့ရွာတော့ပြန်ပြစ်တာပေါ့အဲအဲ့လိုကြီးတော့ဟိုယတိပြတ်တော့မပြောသေးဘူးပေါ့လောလောဆယ်တော့အဲကျွန်တော်ပါတီနဲ့ကျွန်တော်နဲ့အဲတာဖတ်နှစ်ယောက်တော့နည်းနည်းတော့အေးချမ်းအောင်ပေါ့လောလောဆယ်တော့အဲ့လိုဖြတ်တန်းနေရအောင်